ကျွန်တော်ပွဲမတိုင်ရတော့ဒီပွဲကကြည့်ကောင်းလိမ့်မယ်စစ်လို့ရှားကြလဲအများကြီးပြီးတယ်လိမ့်မယ်ပြောလို့ရှိရင်အောင်လာတွက်လည်းနည်းငယ်ခက်ခဲလိမ့်မယ်လို့စိတ်ထဲကတော့ထင်နေတယ်ဟိုထင်တဲ့အတိုင်းပဲတကယ်လည်းခက်ခဲဖြစ်တယ်ပွဲကောင်းတဲ့ပွဲလည်းဖြစ်ခဲ့တယ်ရေကုန်ရေကန်းကစားပြီးတော့နောက်ဆုံးမှာထားတဲ့တဲ့အနိုင်ရရှိပါတယ်အဲ့တော့ကောင်းလာတွက်လည်းဂုဏ်ယူပါတယ်အားလုံးနဲ့ထပ်တူတက်မြအရန်ဝမ်းသာပီတိဖြစ်မိပါတယ်ကုန်လဲယူပါဘွဲစာဆုံးရင်ခိုးနေရမျက်တော်တော့မခတ်မိပြီးတော့အောင်ဆက်ဘလိုမြင်လဲဆိုတော့ကျမတို့နိုင်ငံရဲ့တူဦးတီရောချန်ပီယံပေါ့နော်လက်ရှိချန်ပီယံဆိုတော့ဘာဖြစ်ဖြစ်တခြားနိုင်ငံနဲ့ဖိုက်ရတာဟာဆိုတော့ဟိုအမြင်နဲ့တူတူလက်ကုန်ယူတယ်ပြီးတော့အမြင်နဲ့စိတ်လှုပ်ရှားဆိုအားပေးတယ်ဒီထက်ကုန်ယူပါတယ်ဒီမြန်မာနိုင်ငံအတွက်သူအရန်ကိုပုံဆောင်ပေးရပြောင်းမှာပေါ့နော်အောင်ပွဲတွေအမြင်နဲ့ဆင်နိုင်ပါစေကျွန်တော်မြန်မာနိုင်ငံအတွက်အမြင်နဲ့နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ခင်ဗျာလို့ပြောရမလဲအဲ့လိုအရန်ပင်ပန်းပြီးတော့ဒဏ်ရာရရလာတဲ့ခါကျတော့ကိုယ်အရင်တော့လိုပဲပထမ10မိနစ်ကျော်လောက်နဲ့မြန်မြန်ပြီးလိုက်ပါစေတော့ဆိုရယ်စိတ်ပြန်ဖြစ်မိတယ်။ဘာဖြစ်လို့ဆိုတော့အဲ့လိုမျိုးကိုယ်ဒဏ်ရာရတာကြီးတော့လည်းမကြည့်ချင်ဘူး။ပြီးတော့တစ်ဖက်ကလူကလည်းအဲ့လိုဘယ်လိုပြောနာကျင်သွားတာမျိုးကြတော့အခုဆိုဂျပန်ကဒီတိုင်းကတ်နဲ့ဆွဲထုတ်သွားတဲ့ခါကျတော့တစ်ခုအမြန်ဖြစ်သွားရင်မကောင်းဘူးပေါ့နော်။နိုင်ရှုံးစောစီးပေါ်သွားတဲ့ခါကျတော့အသံနေမစိုးရင်အောင်ပေါ့။အဲ့လိုမျိုးပြန်မြင်မိတယ်။ပြန်မြင်ပြီးတော့အရင်တော့လည်းကိုယ်ကိုယ်တိုင်မြန်လုံးအကြီးရဲ့အတွက်အရန်မြန်တယ်လို့ထင်ခဲ့မိတာအခုလိုကြပြန်တော့လဲအဲ့လိုအနာတရားရှိတဲ့ခါကျတော့မကောင်းဘူးစိတ်ထဲမှာစိတ်မကောင်းဖြစ်မိအောင်အဲ့လိုမျိုးတော့ဖြစ်မိတယ်